လင်းကားကြောစွာရှီမန်းတင်မောင်နောက်ဆုံးခေါင်းချခဲ့တဲ့ကြည်ရွာနောက်ဆုံးကပြခဲ့တဲ့ဖျားပွဲနောက်ဆုံးကပြနေရင်ကွယ်လွန်ခဲ့ရတဲ့စက်ယုံကြီးအလင်းကားကြောစွာရှီမန်းတင်မောင်ဆိုတာကတော့မြမဇတ်တပင်လောကရဲ့ဖခင်ကြီးဖြစ်ပါတယ်အဆူအငူအဟောပြောကောင်းလှပြီးမြမဇတ်တပင်လောကကိုထူးတည်ထက်ဆန်းလာအောင်လုပ်နိုင်သူတူဖြစ်ပါတယ်လွတ်လပ်ရေးရပြီးစမြမဇတ်တပင်လောကမှာနာမည်ကျော်လူကြိုက်များခဲ့ပြီးယနေ့အချိန်ထိဇတ်တပင်လောကကိုဩစာတက်ရောက်နိုင်သူဖြစ်ပါတယ်ဒီတစ်ခါတော့အလင်းကားကျော်စွာရှီမန်းတင်မောင်နဲ့ပတ်သက်ပြီးတန်မိုးကြီးမားလာတဲ့တမိုင်းချောင်းတွေကိုစိတ်ဝင်စားဖွယ်ဘုဒ္ဓတာဖြစ်ဖွယ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ထုံးစံအတိုင်းမိတ်ဆက်ရရင်တော့ကျွန်တော်နာမည်ကျော်စွာပကျွန်တော်မင်းလာခန့်နဲ့ကိုဝင်ရောက်လေ့လာပြီးနောက်မင်းလာမျိုးကနေမလွန်နီးကလက်ပံကျွာကလေးကိုခီးဆက်ခဲ့ပါတယ်။မိုးရွာနေတဲ့အတွက်ကားကိုဂယုတဆိုင်မောင်းနေရပါတယ်။လမ်းမှာချောင်းရီကျနေတဲ့အတွက်အသေးတရားရနဲ့ဂယုတဆိုင်မောင်းနေရပါတယ်။ဖြည်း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 မောင်းတယ်။ဒီဘက်ကဒီဘက်ကိုဆွဲချဒီဘက်ကိုဆွဲချမျိုးပါမယ်နော်။ရေစီရနေနဲ့တန်းတယ်ဂယုဆိုင်လမ်းတွေကတော့မြင်းနဲ့အတိုင်းပဲရှွန့်နေကြိုက်နေနဲ့ကြမ်းတမ်းလာပါတယ်။မကြခင်သားရလှပါတဲ့လက်ပံကြီးရွာကလေးကိုရောက်ရှိလာခဲ့ပါပြီ။လက်ပံကြီးရွာဟာဆင်မဝဲမြို့နယ်မှာတည်ရှိတာဖြစ်ပါတယ်။အခုကျွန်တော်နောက်မှာဖူးတွေ့ရတဲ့ဖခင်ကတော့ရှီအောင်သမိုင်းဝင်စံတော်ရှင်မဟာပိနေစီရော်ကြီးဖြစ်ပါတယ်။မဟာပိနေစီရော်ကြီးဟာလက်ပံကြီးရွာအဝင်ဝမြစ်ကမ်းထိပ်မှာတည်ရှိပြီးအလွန်တကူကြီးလာတဲ့ဖခင်ဖြစ်ပါတယ်။မကြခဏရောင်ကြီးတော်တွေလွတ်လေရှိပြီးဒီနေရာတဝိုက်ဟာနှက်ကြီးတယ်လို့ဆိုကြပါတယ်။ဒီနေရာဝင်းကျင်မှာအနေထိုင်ပြောဆိုကအစဂယုဆိုင်ကြရပါတယ်။ဒီနေရာဝင်းကျင်မှာတိုက်နှန်းနေရှိပြီးဥစ္စာဆောင်တွေလည်းတခါတရံဖျားလာဖူးတတ်ကြတယ်လို့ဆိုကြပါတယ်။ဒီဖျားကြီးရဲ့မူလဖျားတရားကတော့အနောထာမင်းဖြစ်ပါတယ်။အနောထာမင်းကြီးရဲ့ရုပ်တုကိုလည်းအခုလိုခန်းနာထဲဝါစွာမြင်တွေ့ရပါတယ်။ကျွန်တော်ဖျားရှင်မြင်တော်ပေါ်ရောက်တာနဲ့ဖျားဝတ်ပြုခြင်းမြင်အပ်မမြင်အပ်တဲ့ပုံကိုယ်တွေကိုအမြတမ်းပေးဝေခြင်းနဲ့ဆောင်ရွက်ခဲ့ပါတယ်။ဒီဗီဒီယိုကတော့ဆန်တော်ရှင်မဟာပိနေဇေဒီရော်ကြီးအကြောင်းမဟုတ်တဲ့အတွက်ဇေဒီရော်ကြီးရဲ့တမိုင်းကိုနောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့တရားတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီဇေဒီရော်ကြီးရဲ့ဖျားပွဲတော်ကိုတစောင်းမုန်းလာပြီကျော်၄ရက်နေမှာနှစ်ဆင်ကျင်းပလေရှိတယ်လို့သိရပါတယ်။မြမဇတ်သပင်လောကရဲ့ဖခင်ကြီးအလင်းငါကျော်စွာရှီမန်းတင်မောင်ဟာ1969ခုနှစ်ကဒီဖျားပွဲမှာကပြဖြောပြရင်းရုတ်တရက်ကွင်လွန်ခဲ့ရတာဖြစ်ပါတယ်။အခုမြင်တွေ့ရတဲ့ဇေယုံကြီးကတော့ဘဘရွှေမန်းတင်မောင်နောက်ဆုံးကပြဖြောပြေခဲ့တဲ့ဇေယုံကြီးဖြစ်ပါတယ်။ဒီဇေယုံကြီးတွေကဇက်ခုံပေါ်မှာပဲဘဘရွှေမန်းတင်မောင်ဟာသူ့ရဲ့အမှုပညာနဲ့သူချစ်တဲ့ပရိသတ်တွေကိုနောက်ဆုံးကပြဖြောပြေခဲ့တာပါ။ဘဘရွှေကဘာမင်းအမိပြုတဲ့လူလူအားလုံးကြမှာဒီကြောက်တန်ကြီးကတော့အလင်းငါကျော်စွာဘဘရွှေမန်းတင်မောင်ရဲ့အမတ်တရားကြောက်တန်ကြီးဖြစ်ပါတယ်။ဒီနေရာဒီဖျားကိုရောက်တော့ဘဘရွှေမန်းတင်မောင်ရဲ့အငွေ့သက်တွေကိုခန်းစားရမိပါတယ်။ဒီတော့ဒီနေရာမှာကွယ်လွန်ခဲ့ရရှာတဲ့ဘဘရွှေမန်းတင်မောင်ရဲ့နောက်ဆုံးညကိုကျွန်တော်အရင်သိချင်လာခဲ့ပါတယ်။ဒါကြောင့်ဘဘရွှေမန်းတင်မောင်ကွယ်လွန်ချိန်မှာအနီးကပ်ရှိခဲ့သူတဦးဖြစ်တဲ့ဝိုင်းရင်လူရှင်တော်ကြီးဖေကြီးဦးတိန်ညွန့်စီကိုတွားရောက်မေးမြန်းခဲ့ပါတယ်။ဒီအင်တာဗျူးလေးနဲ့ပဲဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ရပါတယ်ဟာဘိုင်နေကောင်းလားဘိုင်မုန်းကျစွာဟာလာကွာထိုင်ကွာဟောမင်းပြောက်ချက်သာကောင်းလာပြီလားအခုတော်တော်မင်းမတွေ့ရတာတော်တော်ကြာနေပြီဗျဘာဖြစ်လဲဟုတ်တယ်ဘပါရင်ဒီမှာကိုတော်တော်အလုပ်တရားလဲရှုံနေတာနောက်ဗီဒီယိုလေးကျွန်တော်လုပ်နေရပါဘိုင်အဲ့ဗီဒီယိုလေးမှာဟိုဘဘရွှေမန်းတင်မောင်အကြောင်းဗီဒီယိုလေးလုပ်နေရပါအဲ့ဒီမှာမှအဲ့လိုလုံနေတဲ့တလန်းထဲမှာဟိုတတိယလာရွှေမန်းတင်မောင်ဆိုတာနဲ့ဘဘောက်ပြီးပြီးပြီးတော့တတိယလာအဲကြောင့်လို့ဘဘောက်ဟိုဘဘရွှေမန်းတင်မောင်အကြောင်းနေပါလေမေးချင်တာနဲ့ဘဘစီရောက်လာဘဘကြီးမေးပါဗျာငွေရဲ့ဘာအတွက်ဆိုရင်ဖြည့်ချင်းနေတာပြောချင်းနေတာပါဟုတ်ကဲ့ပါဘဘဟုတ်မေးပါသားရေအဘအတွက်လာလာမေးကြရင်ဝမ်ပန်းတသားကိုဘဘပြောချင်းနေတာမေးဘာမှမေးချင်တာဟုတ်အဲ့နေညာဘလို့ဘလို့ဖြစ်သွားတာနောက်ဆုံးညာကိုချမ်းဝင်းကပြက်ပြက်ကငုံလေးချစ်တယ်မမဆိုပြက်ပြက်ကပထမ
အော်ဗလာတိရပတ္တာဆိုတာဟိုမင်းသားတွေခန္ဓာယုံနဲ့ယသယုံတို့ဟိုနောက်ပြီးဆုံးဘလူရီရနေပြီးတော့ခန်းသင်းပြီးတော့အဲ့မှာတယောက်ချင်းတယောက်ချင်းစားတာမင်းသားတယောက်ချင်းစားတာနောက်ပြီးဆုံးနန်းနွန်းနဲ့ဒီဘလူရီဝင်စားတာဟိုနေ့ကနေပြီးတော့ဒီမင်းသားအစ်စ်ကတော့သူကဇေယျပုံမှာသူကနေဒီနေ့မျိုးလုံးဝကတ်မကန်ဘူးမကန်တော့ရှင်မင်းရတွေ့ပြီးတော့ဘီဗီယာပြင်းမြောက်သွားပြီးတော့ခိုင်နန်းနွန်းခေါ်သွားတော့တနန်းနွန်းလုံးဘလူးစားခံရတော့မင်းသားကရှင်မင်းတက်ဖြစ်တယ်ဆိုတဲ့ဇတ်ထုတ်ပေါ့။အော်အဲ့အဲ့အဲ့ဇတ်ထုတ်အော်ဗလာကအဲ့အဲ့အဲ့ဇတ်ထုတ်ကနေအချိန်မှဖြစ်သွားတာပေါ့။မဟုတ်ဘူးမဟုတ်ဘူးလား။အဲ့မှာလေအဲ့မှာသူတို့ပြောကြတာပေါ့ကွာ။အဲ့နောက်ဖေးကကန်ကြီးကဘလူးစောင်းတယ်လို့ပါလို့ဟုတ်ကဲ့ပါ။အဲ့ဒူရောဥပကောပေါ့။အဲ့ရလေးလေးအကြောင်းလေးတွေလည်းဖြစ်သွားတယ်။အဲ့ဒါပြီးတော့ကိုဆန်းဝဲကပြက်ဇက်ကတယ်။အော်ပြက်ဇက်ကပြီးတော့နှစ်ပါးကိုကိုဆန်းကပဲပြန်ထွက်တယ်အရင်ဆုံးဟုတ်ကဲ့ကဲပြီးတော့နှစ်ပါးကြီးနှစ်ပါးလေးခွဲတာဟုတ်ကဲ့ပါပါအဲကိုဆန်းကနှစ်ပါးကတယ်ကပြီးတော့နောက်အဖားနဲ့ထွက်အဖားထွက်လာပြီးတော့ဝင်ကတယ်ကတဲ့အချိန်မှာညအောင်ရင်းပေါ့ကွာအဲဘားထွက်တဲ့အချိန်ကျတော့ဘာမှတ်တယ်ကွာဟိုတော့ရှူမန်ကတဲ့အချိန်ကြီးကနေရီသူစင်ကွက်တီးတွေဘာနှစ်ချက်ခွဲတော့စီသူထွက်သူထွက်လာဟုတ်ကဲ့ပါပါအဲ့ကျတော့ပြေးတဲ့ခါအောက်ကနည်းနည်းအေးတော့ဟုတ်ကဲ့ပြေးတော့အဖပြေးသက်အေးမကြဘူးပြေးသက်သူ့ဘက်ပေါအောင်အစည်းနဲ့ကသူ့ကိုစိတ်ဝင်စားအလူအဲ့မှာတီးတဲ့ကောက်ဆိုလိုက်တယ်ဆိုလိုက်တော့ဖျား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 ခုနဘာပဲပြေလို့နော်ပြောဟုတ်ကဲ့ဟုတ်ကဲ့ပါပါဆိုတော့အဲ့ပြေလို့ပြက်တယ်ပါလို့ဘာခဏလို့တီးတယ်ကြောက်တစ်ခါကြမှာဘာပြေလုံးခွေမှတ်လို့ပြေလုံးခွေမှတ်လို့အဲ့တော့ဥမုံညိုကလူရှင်တော်ဥမုံညိုအဖရဲ့ဆရာပဲဟုတ်ကဲ့ဟဲ့ဟုတ်တာတော့လေကိုကိုထားမယ်ချိန်မရောက်သေးလို့ကိုကမထသေးတာဆိုတော့တိလိုက်တော့မှအပလုံးလေးချီလို့ရတာခါတိုင်းလည်းအောင်မချီဘူးကွာဘုရားရှင်ကိုနေပြီးတော့တော့အဲ့မှာနားရောက်တော့မှခါတိုင်းပြက်လုံးကြလို့ရင်အဖဘလို့နေတော့ကျွန်တော်ဘလို့ပြုစုပြန်မင်းအတန်ကြီးမှာကောင်မလေးတွေငါနားကအောင်လို့ဆိုတာအဲ့အဲ့ပြက်လုံးမှာဘာနဲ့ရှိတယ်ဩအဖအဲ့ပြက်လုံးကိုခေါ်တယ်မှတ်လို့ခဏစောက်တာဩမရောက်သေးလို့ဆိုနောက်မဟုတ်ဘဲနဲ့လက်အုပ်ချီတာတူတော့မှပြေးဖက်လိုက်တော့လက်အုပ်ကဆိုလို့ချီတာတော့ဖေးရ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 လို့ဟာသူ့ကိုအဲ့ပါဒီခါတွေ့ပြီးတော့ဘီရနေတွေ့ပြီးအဲ့မိကလေးနေနေရောက်သွားနောက်လျှောက်ပဲဖေးရပဲဘုန်းကြီးပြီအဲ့မိကလေးနေနေရောက်တော့ခုနကဂရုံးစုံမယ်ပေါ့ဘာကခေါင်းမောင်းကိုချွတ်ချွတ်လို့မရဘူးအဲ့တလုံးမပြောပါနဲ့အဖဒါနှုံးအဖစကားကိုကြားလိုက်ရတယ်ဟုတ်ကဲ့ဖပေးအဖချွတ်မယ်အဲ့အဖတလူလုံးကိုချွတ်ပြလိုက်တော့အဲ့ခေါင်းမောင်းကိုချွတ်တော့ဘာကအဲ့ဖျားခြင်းပေါ့ပြားခြင်းရှိရအဲ့ဒီကိုဂရဝဲမှာအဲ့ကိုပြင်လိုက်ဟုတ်ကဲ့အဲ့ဘာမဖြစ်ဘူးအဲ့မှာပဲအသက်ပြောက်သွားတာပေါ့အဲ့မှာရင်ပြောရမယ်လားဆိုရင်တော့ဘာကအချီမအူထိုင်ဆိုးတယ်နှစ်ခါတော့ဆိုးတော့ပြရဲစီးတွေတိုက်ကြတာရောဘာရောကွာအကုန်နှိပ်ကြနေရရရောငချက်ခါဆိုးတော့ဘာမှဆိုးတယ်တွန့်နာလို့ပေါ့တွန့်နောက်တစ်ခါဆိုးတော့တွန့်တော့မတွန့်တော့ဩအဲ့မှာဟောရဲ့ရကြတယ်ဟုတ်ကဲ့ပါပါအဲ့မှာရဲ့ရတော့အဲ့မှာနေရာကိုနင်းလို့တဲ့မန္တရာလေးရာလည်းပါတော့မရဘူးရဘူးရဘူးဟိုဆေးဟုတ်ဘူးမဆေးဟုတ်ဘူးဆိုတော့ဟောတော့ဆရာသမားကြီးပို့တဲ့မော်တော်လေးကမ်းနားမှာသူကရှိနေတော့ဩအဲ့မော်တော်ကိုတွားပြီးတော့အောင်လာဆေးဟုတ်ပို့မယ်ဆိုတော့တွားတာအဲ့မှာဆေးဟုတ်တွားမယ်ဆိုတော့ဘာလို့ဝင်ပြီးတော့အရာကြီးပဲဝင်ခင်းပေါ့ကွာဘာလို့ကလူမျိုးပေါ့ဆိုတော့အဲ့မှာဆေးဟုတ်ခေါ်သွားပြီးတွားတော့ညီတော်မကစောင့်နေကြတာပေါ့ဆရာသမားကြီးရတယ်ဘုနေပြောဇက်ကနားခိုင်းလိုက်တယ်မကတော့ဘူးဆောင်းဝင်ရင်ချက်မကတော့ဘူးအညာနားလိုက်ပေးတတ်ရလဲဘုနေပြောစိတ်ပူပြီးတော့နောက်နေ့ညနေဟောင်းနိုင်ပြီးတော့အင်းမောင်းလဲမောင်းပေါ့အဲ့ချိန်မှာဟုတ်ကဲ့ဘာလို့အဲ့မော်တော်ကြီးကပြန်လာဟွန်းစီကြီးဆွဲတာဩဟုတ်ကဲ့ပါပါပေးတတ်ရလဲနားထုတ်ရှင်မတို့မောင်းဆုံးပြီဆိုတော့အဲ့တရွာလုံးကိုဒါပေါ့ဒါပေါ့ပါပါအကုန်လုံးဟုတ်ကဲ့ပါဘုရားရှင်ရည်ရည်ရှိသေးတာဟုတ်အပေါ့မို့ဟုတ်ကဲ့ပါပါအဲ့လိုဖြစ်ကုန်ရတယ်